Hello, ဝဲမင်္ဂလာပါခင်ဗျာလက္ခဏာပညာမှာလက်တစ်ဖက်ထဲကိုပဲကြည်ပြီးအပြည့်ကိုရှာလို့မရပါဘူးဘယ်ညာနှစ်ဖက်စလုံးကိုချိန်ဆကြည့်ရပါတယ်ဘယ်လိုချိန်ဆမလဲဒီကနေ့မှာတော့အသက်30ကျော်အရွယ်ရှိတဲ့အမျိုးသမီးတစ်ဦးရဲ့လက်ဝါးပြင်ကိုချိန်ဆကြည့်ပါမယ်နံပါတ်1အမှတ်သားနဲ့ပြထားတဲ့သူမရဲ့ဘယ်ဘက်လက်မှာတော့အသက်လမ်းမှာတောကမြင်လမ်းကြောင်းတွေများစွာကဖြတ်ထားပါတယ်ဒါကတော့သူမကိုဆွေမျိုးတွေကအပူတွေများစွာပေးနေတဲ့အတွက်သူမကတောကရောက်နေပါတယ်နံပါတ်2အမှတ်သားကတော့သူမရဲ့မေတ္တာလမ်းအစဟာအောက်ဖက်ကိုကွေးကျနေတဲ့အတွက်သူမဟာသူမရဲ့ခင်မွန်းကိုဒုက္ခကြီးစွာနဲ့ပေါင်းဖက်နေရပါတယ်။နံပါတ်3မှာတော့သူမရဲ့လက်သကြွယ်အောက်မှာငါးရုပ်ကလေးပါတဲ့အတွက်သူမဟာအလှပဖန်တီးမှုတွေကနေဝင်ငွေကောင်းမယ်နာမည်ကျော်ကြားမယ်။နံပါတ်4နဲ့ပြထားတာကတော့သူမရဲ့ညာဖက်လက်လက်သကြွယ်အောက်မှာနှလုံးလန်းအထက်ကအောင်မြင်လန်းကထင်ရှားပါတယ်။ဒါကြောင့်သူမဟာအသက်40အထက်ကနေစပြီးအထူးအောင်မြင်ထင်ရှားလာပါလိမ့်မယ်။နောက်တစ်ခုကတော့ကံလန်းကြောင်းကတနင်္လာယူခုံစီဆင်းနေခြင်းပဲဖြစ်ပါတယ်။နိုင်ငံခြားကိုသွားရမလား၊ပြည်ပကိုထွက်ခွာရမလားဆိုတဲ့မေးခွန်းတွေမေးနေသူတွေအတွက်ဒါလေးကိုကြည့်ပြီးမှသွားကြပါ။ပုံမှန်ပြထားတာကတော့ကံလန်းကြောင်းကအသက်လမ်းနဲ့ဝေးရဘက်ကိုဦးတည်ပြီးတနင်္လာယူခုံစီလမ်းနေဆင်းနေပါတယ်။ဒါကတော့မိမိရဲ့မွေးရမြေကိုစွန့်ခွာရခြင်း၊ရက်ဝေးမှာအလုပ်ရခြင်းနိုင်ငံခြားကိုရောက်ရှိခြင်းတွေကိုပြပါတယ်အကယ်၍သင်ရဲ့လက်မှာဒီလိုလမ်းကြောင်းပါတယ်ဆိုရင်တော့နိုင်ငံခြားကိုပဲသွားပါတော့နောက်ဆုံးတစ်ခုကတော့ဒေါင်လိုက်မြင်းတူလေးတွေပဲဖြစ်ပါတယ်သင်ရဲ့လက်မှာဒုတိယဆင့်မှာဒေါင်လိုက်မြင်းတူကလေးတွေပါနေမယ်ဆိုရင်တော့သင်ကစဉ်းစားဆင်ခြင်ညာရှိပါတယ်ပြတ်သားတယ်ပြက်ပြက်သားသားနဲ့စဉ်းစားဆင်ခြင်တတ်သူဖြစ်ပါတယ်ဆုံးဖြတ်ချက်ချပြီးလဲဘယ်တော့မှမပြောင်းလဲတတ်တော်သူလည်းဖြစ်ပါတယ်ဒီကနေ့လက္ခဏာဘုဒ္ဓတလေးကတော့ဒီလောက်ပါပဲအားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ